ရှင်ထဲမှာပူလောင်နေတာခဏခဏနှလုံးတုန်တက်တာဒါမှမဟုတ်ညဘက်ဆိုအိတ်မပျော်ပဲစိတ်တွေခေအောင်ချုပ်ချောင်ဖြစ်နေတာမျိုးခံစားမှုပါသလားကျွန်တော်တို့ပတ်ဝန်းကျင်မှာအလှစိုက်ထားတဲ့တဘာဝအပင်လေးတွေကကျွန်တော်တို့ရဲ့ဝေဒနာတွေကိုကုသပေးနိုင်တဲ့အစွမ်းထက်ဆေးရုံလေးတွေဖြစ်နေတတ်တယ်ဆိုတာခမများတို့သတိထားမိကြရဲ့လားဒီနေ့မှာတော့မြမယဉ်ကျေးမှုရဲ့သင်္ကေတတစ်ခုဖြစ်တယ်လို့ဖျားပန်းအဖြစ်တင်မကပဲဥကောင်းကနေရှေ့ပြားအထိယောဂဝေဒနာတွေကိုနှိမ်နင်းနိုင်တဲ့ဂန်းကော်ရဲ့စေဘက်ဝင်အစွမ်းတွေကိုတစိမ့်စိတ်ပြောပြပြီးတော့မှဖြစ်လို့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့မမေ့ပါနဲ့နော်ဂန်းကော်ပင်ရဲ့အဖိုးတန်ဆုံးအစိတ်ပိုင်းကဘာလဲလို့မေးရင်ဂန်းကော်ဝစ်ဆန်လို့ပဲဖြေရမှာပါသူကတဘာဝအတိုင်းအေးမြတဲ့တတိရှိပါတယ်ယောဂတွေအတွက်ဆိုရင်နှလုံးနဲ့အာယုံကြောအတွက်အထူးကောင်းမှုပါတယ်စိတ်ဖိစီးမှုကြောင့်ရင်တုန်တာစိုးရိမ်စိတ်များပြီးအိတ်မပျော်တာတွေအတွက်ဂန်းကော်ဝစ်ဆန်ချောက်ကိုရင်နွေးနဲ့ခတ်တောက်ပေးရင်စိတ်ကိုချက်ရှင်အေးချမ်းသွားစေမှာပါတွေးယူစိတ်မှုကိုထိန်းချုပ်တဲ့နေရာမှာအလွန်ကောင်းတာကြောင့်မြမတိုင်းရင်စေးမှာတော့ဂန်းကော်ဝစ်ဆန်ကတွေးကြောတွေကိုကြောက်စေတဲ့အစွမ်းရှိတယ်လို့ဆိုပါတယ်ဒါကြောင့်လက်ကောင်းယောဂကြောင့်သွေးယူတာဒါမှမဟုတ်မီးရက်သွေးလွန်တာတွေအတွက်ပြားရည်တို့မဟုတ်ထောပတ်နဲ့ရောဆက်စားတော့ရင်တိတိတတာစေပါတယ်နောက်တစ်ခုကတော့ဂန်းကော်ဆေးပါသူ့ထဲကရတဲ့အစီကတော့လူကြီးတွေအတွက်ယေတနာတစ်ပါးပါပဲအစင်းမြင့်ယောဂအစီဖြစ်တဲ့ကောက်ယောဂခါနာအစစ်ရောင်တာတွေအတွက်ဂန်းကော်ဆေးရဲ့အစီကိုနွန်းနွန်းလေးတုပ်ပြီးလိမ့်ပြီးရင်အယောင်ကျစေပါတယ်အရေးပြားပြဿနာတွေဖြစ်တဲ့ဝေညင်းနဲ့ရားရံနေဝေဒနာတွေအတွက်လည်းဒီအစီကအစွမ်းထပ်ပါတယ်ဂန်းကော်ပွင့်လျှောက်လေးတွေကိုလက်ဖက်ရည်လိုတောက်တော့ရင်အစာအိမ်နဲ့ဥလန်းချောင်းကိုကျမ်းမာစေတယ်လို့ချောင်းဆိုပန်းနာရင်ကျသမားတွေအတွက်လည်းလေပြွန်ကိုအနာရစေပါတယ်ဂန်းကောက်ပင်ရဲ့အခါကိုရာတီတက်ွေကြောင့်ကိုပူတက်နေရင်ပြုတ်တောက်ပေးလို့ရပါတယ်တဖုံးရောင်ရင်လည်းဒီပြုတ်ရည်ကိုငုံပေးလို့ရပါတယ်နောက်ပြီးဂန်းကောက်ပင်ရဲ့အမြင့်ကိုအနာစိမ့်တွေပေါက်ရင်စံစည်းရည်နဲ့တွေးပြီးတော့လိမ့်ပေးလိုက်ပါအမြန်ဆုံးချက်သွားတာကိုတွေ့ရမှာပါအလှပအတွက်ဆိုရင်လေဂန်းကော်ကမပမဖြစ်ပါပဲဝက်ရှန်နဲ့အဖုအပိတ်တွေအတွက်ဂန်းကော်ကိုကြဲ့ကင်းရင်ရောင်ရဲမှုကျစေတဲ့အပြင်အသားရင်ကိုကြည်လင်စေပါတယ်ဂန်းကော်ဝစ်ဆန်ကိုအုံးစီးမှာစိမ်ပြီးသပင်လိမ့်ပြီးရင်သပင်ကျွတ်တာတတ်တာပြီးစံဂီတာကိုတန်ဆွမ်းနှမောင်စေတယ်ဆိုတော့ပြုံမေတို့သိပြီလားဒါပေမဲ့တခုတော့သတိထားရမယ်နော်ဘလောက်ပဲစေဘက်ဝင်နေပြောကိုဝင်ဆောင်မိခင်တွေကတော့ဂန်းကော်ကိုလုံးဝခြာရပါမယ်ဒီအချက်လက်တွေကရှေးလူကြီးတွေရဲ့အတွေ့အကြုံနဲ့တိုင်းရင်းစေပညာပေါ်အရှိခံရတာမို့ပြင်းထန်တဲ့ယောဂဝေဒနာတွေအတွက်တော့ကျွမ်းကျင်တဲ့ဆရာဝန်တွေနဲ့တိုင်ပင်မှုအကြံပြုရှင်ပါတယ်ကျွန်တော်တို့ပတ်ဝန်းကျင်ကတဘာဝအတိုင်းဟာကျွန်တော်တို့အတွက်လက်ဆောင်ပါပဲဂန်းကောက်ပန်းလေးတွေလိုပဲပြည့်သက်ကြီးလဲကျမ်းမချင်းရန်နှန်းတွေနဲ့မှုပြန့်နိုင်ကြပါစေခင်ဗျာ